ပရိသတ်တွေအားလုံးသိကျင်နေကြတဲ့စနီးချောလေးကိုထုတ်ပြလိုက်ပြီးဖြစ်တဲ့မင်းသားဟိန်ထက်စူပါဂျာမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာ။ပြီးခဲ့တဲ့လပိုင်းအနေငယ်လောက်ကမင်းသားဟိန်ထက်အနေနဲ့သူချစ်ခင်နှစ်သက်ရတဲ့မျိုးသမီးလေးနဲ့လက်ထပ်သွားခဲ့ပြီးဖြစ်ကြောင်းကိုသူရဲ့ Facebook Social Media အကောင့်ထက်မှာပဲပရိသတ်တွေသိရှိနိုင်အောင်အသိပေးလာခဲ့ပေမဲ့လေသူလက်ထပ်ခဲ့တဲ့အမျိုးသမီးလေးကဘယ်သူဘယ်ဝါဖြစ်တယ်ဆိုတာကိုတော့တိတိကျကျမထုတ်ပြခဲ့တာကြောင့်ပရိသတ်တွေအားလုံးအနေနဲ့ MRD4 မင်းသားဟိန်ထက်လက်ထပ်သွားတဲ့အမျိုးသမီးလေးကဘယ်လိုပုံစံရှိမလဲဆိုတာကိုအရန်ကိုသိကျင်နေကြတာလည်းဖြစ်ပါတယ်ထိတ်တဲ့အနေနဲ့ကတော့ MRD4 ဇလံတွဲတွေကနေတဆင့်ပရိသတ်တူရဲ့အားပေးခြင်းကိုအထူးရရှိထားတဲ့မင်းသားချောတူဦးဖြစ်ပြီးတော့တိုးဆောင်ပိုင်းမှာလည်းကောင်းမွန်တာကြောင့်မလို့ပရိသတ်တူရဲ့တခဲနဲ့အားပေးမှုကိုလည်းရရှိထားတဲ့မင်းသားတူဦးဖြစ်ပါတယ်မင်းသားဟိတ်တဲ့အနေနဲ့နိုင်ငံရေးအချက်တဲကာလအခြေအနေတွေမှာတော့သူယုံကြည်ရနဲ့အမကန်ရာကိုရွေးချယ်သွားခဲ့ပြီးတော့အခုချိန်မှာဆိုလို့ရှိရင်တော့မင်းသားဟိတ်တဲ့အနေနဲ့ထိုင်းနိုင်ငံမှာနေထိုင်လျက်ရှိနေပြီးသူချစ်ရတဲ့အမျိုးသမီးလေးနဲ့အိမ်အောင်ပြုသွားခဲ့ရတာလည်းဖြစ်ပါတယ်မနေ့တနေ့ကတော့မင်းသားဟိတ်တဲ့အနေနဲ့သူရဲ့ပရိသတ်တွေအားလုံးသိကျင်နေကြတဲ့ဇနီးကျော်လေးရဲ့ဓာတ်ပုံတွေကိုချပြခဲ့တာကြောင့်မို့လို့လေအများပြည်သူပရိသတ်တွေအနေနဲ့ဇနီးလေးကချောလိုက်တာမင်းသားဟိန်ထက်အနေနဲ့လူရွေးတော်လိုက်တာမင်းသားဟိန်ထက်ရဲ့ဇနီးလေးကအကြီးတက်လေးပါအရန်ကိုလိုက်ဖက်ပါတယ်ဆိုတော့ချီချူးဂုံပြူမှတ်ချက်တွေကများစွာရှိလိုနေတာလည်းဖြစ်ပါတယ်ခင်ဗျာအခုချိန်မှာဆိုလို့ရှိရင်နော်မင်းသားဟိန်ထက်အနေနဲ့အိမ်တော်ပြုပြီးတော့ထိုင်းနိုင်ငံမှာပဲအခြေချနေထိုင်လျက်ရှိပြီးသူချစ်တဲ့ပရိသတ်တွေနဲ့အဆက်မပြတ်သွားရလေအောင်သူရဲ့လှုပ်ရှားမှုပုံရိပ်ကလေးတွေကိုလည်းဆိုရှယ်မီဒီယာကနေတဆင့်အမြဲတမ်းလိုလိုချပြပေးတတ်တဲ့မင်းသားချောတူလေးဖြစ်ပါတယ်။ဒါလိုပဲဖြစ်ဖြစ်မင်းသားဟိတ်တဲ့နေနဲ့အခုလိုမျိုးသူရဲ့ချစ်စနီးလေးရဲ့ဓာတ်ပုံတွေကိုထုတ်ပြလာခဲ့ပြီးဖြစ်တာကြောင့်မို့လို့မင်းသားဟိတ်တဲ့ကိုအားပေးနေကြတဲ့ပရိသတ်တွေအနေနဲ့ကတော့အရန်ကိုလိုက်ဖက်ပါတယ်ဆိုပြီးတော့လေဂုံပြုတ်ချီကျူးပေးနေကြတာဖြစ်တာကြောင့်မို့လို့ကျွန်တော်တို့စူပါချောမီဒီယာပရိသတ်ကြီးတို့ထဲမှာကော MRD4 မင်းသားချောဟိတ်တဲ့ကိုအားပေးနေကြတဲ့ပရိသတ်တွေများပါရှိခဲ့လို့ရှိရင်မင်းသားဟိတ်တဲ့သူ့ရဲ့စနီးတို့ပေါ်ဂုံပြုတ်စကားလေးများကို comment လေးမှာမှတ်ချက်ပြုရေးပေးသွားနိုင်ပါတယ်ခင်ဗျာတလက်စာတိုင်းမှာပဲကျွန်တော်တို့ရဲ့ channel လေးကဆိုရင်တော့ဖြစ်နမကြီးဆယ်လီနဲ့နုပညာရှင်များရဲ့တင်ကြအောင်များပြင်မြန်မာနိုင်ငံတွင်းမှာဖြစ်ပေါ်နေတဲ့တင်ဒင်းတင်ထူများကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တာကြောင့်မို့လို့အခုချိန်ထိ subscribe မလုပ်ရသေးဘူးဆိုလို့ရှိရင်တော့ subscribe လုပ်ပြီးတော့စောင့်ကြည့်ပေးကြဖို့အတွက်ကိုလည်းတောင်းဆိုပါသေးခင်ဗျာနောက်ထပ် video မှာနောက်ထပ်တင်ကြအောင်တစ်ခုနဲ့တကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ